ဟုတ်ကဲ့မင်္ဂလာပါချစ်တူမလေးမပြန်နိုင်ကြိုဆိုပါရစေအခုဒီနေ့ကျွန်တော်ထပ်ဖတ်ပြပေးမယ်စာသားလေးကတော့ဆရာဖေမြင့်ရဲ့မဖြစ်နိုင်ဘူးဆိုတာသိကြပြီလားတဲ့ကအပိုင်း2ဖြစ်ပါတယ်အပိုင်း2မှာဂျပန်နီအကြောင်းလေးအရင်ပြောပြပေးပါမယ်ဂျပန်နီ1894 1984ဂျပန်နီသည်အမေရိကန်ရေဒီယိုနှင့်ရုပ်မြင်သံကြားလူရှင်တော်တဦးဖြစ်သည်အသက်18နှစ်တွင်တယောပညာရှင်အဖြစ်စတင်ကအနုပညာစင်မြင့်ပေါ်သို့ရောက်ခဲ့သည်1929ခုနှစ်တွင်ရုပ်ရှင်သရုပ်ဆောင်ဖြစ်လာပြီးရုပ်ရှင်ကားပေါင်း20ကျော်ရိုက်ကူးခဲ့သည်ရေဒီယိုအတန်လွှင့်အစီအစဉ်များတွင်18နှစ်ကြာပါဝင်ခဲ့ပြီးနောက်1950ခုနှစ်မှစတင်ကရုပ်မြင်သံကြားဟာတာသမားဖြစ်လာသည်ဘယ်နီသည်ဂျူးအနွယ်ပါအမေရိကန်တဦးဖြစ်၍အမည်ရင်းမှာဘင်ဂျမင်ကူဘယ်စကီဖြစ်သည်ဂျပန်နီအမည်ကိုစင်မော်တက်လာသည့်အခါမှာယူခဲ့ခြင်းဖြစ်သည်ဘင်နီကိုရှီကာဂိုမြို့တွင်မွေးဖွားသည်သို့သောငယ်စဉ်ဘဝသူနေထိုင်ကြီးပြင်းခဲ့၍သူဇာတိလိုဖြစ်နေသောမြို့ကမူအီလီနွိုက်ပြည်နယ်ခေါ်ဝေါ်တီကန်မြို့ဖြစ်သည်ဂီတတစ်ခုတည်းမှမဟုတ်ဘူးလုပ်ငန်းမှန်သမျှဒီအတိုင်းပဲအချို့အပိုင်းတွေလွယ်တယ်အချို့အပိုင်းတွေကခက်တယ်ဘယ်လုပ်ငန်းမှမဆိုတကယ်တမ်းအောင်မြင်ခြင်းရင်ခက်တဲ့အပိုင်းတွေလည်းမလွှဲမရှောင်သာလေ့ကျင့်ရလိမ့်မယ်ဟုတ်ကဲ့အခုဖတ်ပြပေးမယ့်အကြောင်းလေးကတော့ဓမ္မအဖေသားဆိုတဲ့အကြောင်းလေးဖြစ်ပါတယ်အဖေကွယ်လွန်ကန်ဤရက်ပိုင်းလောက်အထိပင်အဖေကိုကျွန်တော်ကောင်းကောင်းသဘောမပေါက်ခဲ့ပါအဖေကိုကျွန်တော်ချစ်သည်ယူလဲယူသေးသည်သို့တော့ကျွန်တော်အမြင်၌အဖေကအလွန်တမယုကြနိုင်လွန်းသူအသေးဆန်းဆိုလျင်ဘာမှမတွေးမမြင်တတ်သူတဦးဖြစ်သည်အဖေနာမည်ကမေယာကူပယ်စကီအီလီနွိုက်ပြည်နယ်ဝေါ်တီဂန်မြို့မှာအဖေအဝတ်အထည်နှင့်အချုပ်ပစ္စည်းအယောင်းဆိုင်ကလေးတစ်ခုဖွင့်ထားသည်အဖေကဘာကသူ့ဆိုင်ကလေးရဲ့အမဲသားဆိုင်ပေါ်ထက်ကကျွန်တော်တို့နေအခန်းရဲ့ဆိုင်နှင့်အိမ်အကြားကအကူတန်းလန်ခီရဲ့ဒါပဲဖြစ်သည်အဲ့ဒီဘောင်ချင်းချင်းလေးထဲမှာအဖေနေခဲ့သည်နေ့စဉ်နေ့တိုင်းပင်ညစာစားပြီးသည့်အချိန်၌စပွဲကိုတန်ရှင်းတုပ်တင်ပြီးလျင်အဖေကအမေနှင့်အတူဆက်ထိုင်ကတနေ့တာအတွေ့အကြုံများကိုသုံးသပ်ပြောဆိုလေးရှိသည်ဒီအချိန်သူပြောတတ်သည့်စကားတွေကဒီကနေ့ဘလောက်ဖိုးရောင်းရသည်အတွင်းကန်တဲ့ချုပ်ရောင်းသည့်ကုမ္ပဏီနှင့်ကကြွေးကိစ္စဘလို့အခက်ခဲရှိနေသည်ယခုတလောသူတို့လောကမှာပြောနေကြသည့်နောက်ဆုံးပေါ်ရှက်အင်းကြီးအသည့်အစမ်းကြောင်းကားတော့ဖြင့်ဘလို့စသဖြင့်ဆိုင်လုပ်ငန်းနှင့်ပတ်သက်သည်များသာဖြစ်သည်ကျွန်တော်6နှစ်မြောက်မွေးနေ့မှာတော့အဖေခေါင်းထဲမှာကျွန်တော်မသိသေးသည့်အခြားလျှို့လျှို့ဝဲဝဲအပိုင်းတွေလည်းရှိသေးကြောင်းစဉ်းစားမိစရာကိစ္စတစ်ခုကြုံကြိုက်ခဲ့ရသည်အဲ့ဒီနေ့ညနေမှာအဖေကျွန်တော်ကိုလက်ဆောင်ပစ္စည်းတို့ကြီးတစ်ခုပေးသည်ကျွန်တော်စိတ်လှုပ်ရှားစွာဖြင့်ဖွင့်ကြည့်လိုက်တော့တရောတလက်ဘီနီသားတရောသမားတယောက်ဖြစ်အောင်လုပ်ရမယ်အဖေကဆိုသည်သားကိုအဖေအကောင်းဆုံးဆရာရှိမှအပ်ပေးမယ်တနေ့မှာနာမည်ကျော်ဂီတပညာရှင်ကြီးတစ်ယောက်ဖြစ်ချင်ဖြစ်လာမှာပေါ့ကွာဟုတ်ကဲ့ဖေဖေကိုအများကြီးကျေးဇူးတင်ပါတယ်လက်ဆောင်ပစ္စည်းရ၍ကျွန်တော်အယံဝမ်းသာမိပါသည်သို့တော့ဒီဟာမဟုတ်ဖဲစပိန်တစည်းရမည်ဆိုလျင်ကျွန်တော်ဒီထက်မကဝမ်းသာအောင်မှသေးကြသည်ယခုလက်ဆောင်ပစ္စည်းကအဖေအတွက်ဘာအဓိပ္ပာယ်တွေဆောင်လိမ့်မလဲကျွန်တော်မသိဆရာရှိမှကျွန်တော်တရောပညာစသင်သည်ကျွန်တော်လက်ချောင်းလေးများကခွန်အားရှိသလောက်တွက်လက်တာပြီးတော့ကျွန်တော်မှာအတန်စီဝါနာရှိတာကိုယ့်ဖာသာသတိပြုမိလာသည်သို့တော့ကျွန်တော်မှာအဓိကအားနည်းချက်တစ်ခုတော့ရှိသည်အဲ့ဒါကပြင်းရည်ခြင်းညဘက်အိပ်ပြရောက်တိုင်းအဖေမေးလေးရှိသည်ခြေနေဘလို့လဲဟေ့တရောဆရာကြီးဘီနီကူဘယ်စကီကောင်းပါတယ်ဖေတာမှန်လေးကျင့်တော့ကျင့်ပါတယ်ဖေဒါမှအဖေသားကွသို့တော့တညမှာတော့ကျွန်တော်နှုတ်ကအလွယ်တကူထွက်သည့်ကောင်းပါတယ်အဖေလောက်နဲ့ကိစ္စမပြီးတော့တာလေ့ကျင့်တယ်နော်ကျင့်ပါတယ်ဖေကဲဒါဖြင့်ပြားစမ်းကွာဘာတွေကျင့်နေသလဲကျွန်တော်ကတချောင်းတော့စင်မော်ရှိတေးသွားစာရွက်ကိုပြသည်အဖေကဂီတသင်္ကေတတွေရေးသားထားသည့်စာရွက်ကိုတေးသေးချာချာကြည့်ပြီးနောက်ဟာဒါအလွယ်လေးပဲကွမင်းအရင်တလားလောက်တည်းကတက်ပြီးသားမဟုတ်ဘူးလားဟုဆိုသည်ကျွန်တော်ထက်ကျင့်နေတာပါကျွန်တော်ကအလျှော့မပေးသည်အဖေတပြင်းချကကလထိုင်မှထားလိုက်သည်တားဆရာနဲ့ဖေစကားပြောပြီးသား
မင်းမှာပါရမီရှိတယ်တဲ့ဆရာကပြောတယ်ဒါပေမဲ့မင်းပြင်းနဲ့ခိုးတယ်တဲ့လွယ်တာလေးတွေပဲရှောက်တီးနေတယ်လို့သူကဆိုတယ်သားတနေ့ကျရင်ဂီတပညာရှိကြီးတစ်ယောက်ဖြစ်လာနိုင်တယ်သားဒါပေမဲ့ခတ်တဲ့အပိုင်းတွေပါကြည်ညက်အောင်လေ့ကျင့်မှဖြစ်မှာအဖေခဏမျှငေးနေသည်ထို့နောက်မှအလေးနဲ့ထပ်ဆိုသည်ဂီတတစ်ခုတည်းမှမဟုတ်ဘူးလုပ်ငန်းမှန်သမျှဒီအတိုင်းပဲအချို့အပိုင်းတွေလွယ်တယ်အချို့အပိုင်းတွေခက်တယ်ဘယ်လုပ်ငန်းမှမဆိုတကယ်တမ်းအောင်မြင်ခြင်းရင်ခတ်တဲ့အပိုင်းလေးတွေလည်းမလွဲမရှောင်သာလေ့ကျင့်ရလိမ့်မယ်မင်းဒါကိုမမေးနဲ့ဟုတ်ကဲ့ဖေဖေကျွန်တော်အသက်16နှစ်မှာဝေါ်ကီကန်ရှိဘာရီဆန်ဇက်ယုံတီဝိုင်း၌ပါဝင်ခွင့်ရခဲ့သည်ပထမဆုံးပွဲအပြီးတွင်အဖေဇက်စင်အနောက်ရောက်လာသည်မင်းဟာဒါပဲလားဘာကျော်သမားတွေအတွက်တီးတာတွေကလည်းစက်တောက်လေးတစ်ခုတည်းဒါနဲ့တင်ပြီးသလားကျွန်တော်လုပ်ဖို့ကိုနားမလည်ဟန်ဖြင့်အဖေမေးသည်ဒါပဲပေါ့အဖေကအဖေခေါင်းခါသည်မဟုတ်သေးဘူးကွာရှူမန်းလေးနည်းနည်းလောက်တော့ထဲ့မယ်ထင်နေတယ် sorry ဖေဖေယာဒီဟာက ZTY မဟုတ်လားကျွန်တော်လည်းတစ်ချိန်လုံးလေ့လာနေပါတယ်အဖေမျက်နှာနည်းနည်းလေးကြည်လင်သွားသည်ကောင်းတယ်သားမပြတ်ကြိုးစားပေးခက်တဲ့အပိုင်းတွေထပ်တလဲလဲလေ့ကျင့်ဆင်အောင်ရှိ ZTY တွင်တီခတ်ရသူအစင်မှစင်မော်တွင်လက်စွမ်းပြဖျော်ပြသူအစင်တို့ခက်မြန်မြန်ပဲကျွန်တော်တက်လှန်နိုင်ခဲ့သည်စင်မော်တက်ဆပထမတွဲဖက်ရသူကကိုရာဆော့ပါရီအမည်ရှိအမျိုးသမီးစန္ဒယာသမားတစ်ယောက်ဖြစ်သည်ထိုနောက်၌ဂျက်ပင်နီအမည်ကိုခံယူကာစန္ဒယာလီမန်ဝုစ်နှင့်အတူစန္ဒယာတရောတွဲဖက်တင်ဆက်မှုအစီအစဉ်များစတင်သည်တနေ့မှာတော့အမှတ်မထင်ကျွန်တော်မေယောက်ကတရောလေးကိုအတာဖဲကပရိသတ်ကိုရဲစရာတခွန်းပြောလိုက်မိသည်ပရိသတ်တကယ်ပွဲကြတော့ကျွန်တော်အံ့အားသင့်သွားသည်သို့တော့တစ်ချိန်တည်းမှာပင်အဲ့ဒီရေမောဩဘာတန်ကိုကျွန်တော်ဆွဲလန်းသွားခဲ့သည်စင်စစ်ဒီရေမောတန်ကကျွန်တော်၏ဂီတသမားဘဝကိုပါလုံးဝအဆုံးသတ်သွားစေခဲ့ပါသည်အကြောင်းမူအဲ့ဒီနောက်ပိုင်းတစ်လျှောက်လုံးပင်တရောကိုဟာတာကွက်တကွက်မှတပါမေးရောက်မှာကျွန်တော်တခါမှမထဖြစ်တော့သောကြောင့်ဖြစ်သည်အဖေဩဝါဒကိုကောင်းစွာမလားနာမိခဲ့ရ၍ပဲဆူဆူဂီတကကျွန်တော်အတွက်ခက်ခဲသောအလုပ်တစ်ခုဖြစ်သည်စင်မော်တက်ခါရေစရာစကားလေးတစ်ခွန်းနှစ်ခွန်းပြောရုံနှင့်ပရိသတ်ကိုကျွန်တော်ထိန်းထားနိုင်သည်ဆိုလျင်အဲ့ဒါဒီပင်ကျွန်တော်နဲ့အကိုက်ညီဆုံးအလုံးဟုကျွန်တော်မှတ်ယူလိုက်တော့သည်ဤသို့ဖြင့်ကျွန်တော်တကူတော်ဟာတာသမားတစ်ယောက်ဖြစ်လာခဲ့ပေသည်သို့တော်များမကြာမီပင်လူတွေကရေစရာပြောရခြင်းဟူသည်လေတကယ်တမ်းလွယ်ကူသောအလုပ်တစ်ခုမဟုတ်ပါလားဆိုသည်ကိုကျွန်တော်သိလာရပါသည်တခါတရံမှာရေစရာလေးတစ်ခွန်းအလွယ်တကူကောက်ထဲ၍ရတော့လေအချို့နေရာများတွင်မူတကယ်အကွက်ဝင်ထိမိသောဟာတာတစ်ခုရအောင်အတော်စူးစမ်းအားထုတ်ယူရတတ်သည်ဟာတာကိစ္စတွင်စီးကိုက်ဝါကိုက်ဖြစ်မှုကလည်းအလွန်အရေးကြီးသည်ခဏလေးစိုင်းပေးလိုက်သည့်အတွက်ဟာတာကွက်ထိထိမိမိဖြစ်သွားတတ်သလိုအဝင်နှေးသည့်အတွက်ပြတ်သွားတာတွေလည်းအများကြီးရှိသည်ခြုံပြောရလျင်ဟာတာသမားမှာလည်းဂီတပညာသည်နည်းသူတက်မြောက်ကျွမ်းကျင်ထားရသည့်အခြေခံတွေအများကြီးရှိသည်ကျင့်ညက်အောင်လေ့ကျက်ထားရမည့်ခတ်သောအစိပ်ပိုင်းတွေလည်းတပုံတပင်ရှိသည်သို့တော့ကျွန်တော်အတွက်အရေးကြီးသောကွဲပြားချက်ကဟာတာနယ်ကြတော့မှဒါငါတကယ်မြုပ်ချင်တဲ့နယ်ပယ်ပဲဟုသိလိုက်ရခြင်းဖြစ်သည်အိမ်မခွာစားနှစ်များအတွင်းကျွန်တော်မိသားစုထံစာမကြခဏရေးပါသည်သို့တော့ဇက်ခုံစင်မြင့်ပေါ်များတွင်ကျွန်တော်ရှုမန်း၏တရောတေးသွားများကိုတိခတ်နေခြင်းမဟုတ်ကြောင်းအတိပေးပြလောက်အောင်ကတတ်တိမရှိခဲ့သို့တော့မလွဲမရှောင်သာသောတနေ့မှာတော့ဝက်ကီကန်ကစီစဉ်သည့်ပွဲတစ်ခုအတွက်ကျွန်တော်ရောက်လာခဲ့ရသည်အဖေအချုပ်ပစ္စည်းဆိုင်သို့သွားကကျွန်တော်ပွဲလက်မှတ်2ဆောင်ပေးသည်အဖေနဲ့အမေအတွက်ပွဲလက်မှတ်ဆိုတော့အဖေကပွဲလာဟုဆိုပြီးကျွန်တော်ကိုတဲ့တဲ့ပဲမေးသည်မင်းကိုကလပ်ပြီးခဲ့တဲ့အပတ်ကရှီကာဂိုမှာကြီးခဲ့ရတယ်တဲ့သူကပြောတော့မင်းတရောမထောဘူးဆိုစင်မော်တော့ယူလာတယ်တဲ့ကလပ်ကကျွန်တော်နဲ့ဝမ်းခွဲညီကိုတော်ဆက်သူဖြစ်သည်ဟုတ်ပါတယ်ဖေဖေသူပြောတာမှန်ပါတယ်အရင်အစီအစဉ်မဟုတ်တော့ပါဘူးကျွန်တော်အခုစင်မော်မှာပြက်လုံးထုတ်ပါတယ်သူနှုတ်ဆက်နေသည်ပြီးတော့မှဒါဖြင့်တရောကိုဘာအတွက်ယူသွားတာလဲအထောက်အကူပါသူပါတော့ရဲရပါတယ်တရောကရဲစရာလားအဖေကျွန်တော်ကိုမယုံကြည်နိုင်ဟန်ဖြင့်ကြည်နေသည်နောက်တော့မှအာနာပြုံးကလေးနှင့်ပြောသည်ဝမ်းနေပါတယ်ဘင်းနီအဖေမရက်တဖူးကွာနောက်ပိုင်းနှစ်များအတွင်းဖျော်ဖြေမှုလောကတွင်ကျွန်တော်တနေ့တစ်ချောင်းအောင်မြင်ကြော်ကြားလာခဲ့ပါသည်သို့တော့အဖေကျွန်တော်ကိုစိတ်ပြတ်သွားခဲ့သည့်အကြောင်းတတိယတိုင်းလက်ရှိကြော်ကြားအောင်မြင်မှုအတွက်ဖြစ်သည့်ဝမ်းသာတက်ကြွစိတ်များက
ငြိမ်သက်သွားရမည်ဖြစ်ခဲ့သည်အဖေမရေတဖူးကွာဆိုသည့်စကားတန်ကကျွန်တော်နားထဲမှာဘယ်တော့မှမထွက်မိတို့ပြင်ဖြစ်စေထိတ်တန်းဟာတာသမားတစ်ယောက်ဖြစ်အောင်ကကျွန်တော်တကယ်ပင်တန်ဋိဌာထားစူးစမ်းခဲ့ပါသည်ပွဲတိုင်းအတွက်ကျွန်တော်အစမ်းလေ့ကျင့်မှုတွေအကြိမ်ကြိမ်ပြုလုပ်သည်ဟာတာကွက်တွေအသစ်ပြုလုပ်သည်စာသားတွေစကားလုံးတွေပြန်လည်ရွေးချယ်သည်ဘယ်တော့မှစိတ်တိုင်းမကြနိုင်ပဲအကြိမ်ကြိမ်ပြင်လွန်းစင်လွန်းသဖြင့်ဒရိုက်တာများတခြားသရုပ်ဆောင်များပင်မကြာခဏစိတ်ညစ်ကြမကြေမနက်ဖြစ်ကြရသည်သူတို့ကကျွန်တော်အား6ပြည့်ကိသမားအလွန်ကြီးများသူဟု၍ကင်မွန်းတတ်ကြသည်ဘသူတွေဘာပဲပြောပြောကျွန်တော်ကတော့စင်မော်အဝင်အထွက်များအခန်းအကူပြောင်းတီးလုံးများနှင့်ပတ်သက်လာလျင်စိတ်တိုင်းမကြမချင်းထပ်တလဲလဲအပင်ပန်းခံကမုံမှန်ပြင်ဆင်မြဲဖြစ်သည်ဒုတိယကမ္ဘာစစ်ဖြစ်ခတ်နီးလေးတွင်ကျွန်တော်ဒေါ်ရသီလေမောနှင့်တွေ့ဖက်လျက် Man About Town ရုပ်ရှင်ကားရိုက်ကူးပါသည်ပြည်စည်းပြီးဆိုသည့်အခါဇက်ကားဖွင့်ပွဲကိုဝေါ်ကီကန်၌ကျင်းပရန်ကုမ္ပဏီအားကျွန်တော်ကမေတ္တာရက်ခံခဲ့သည်ဝေါ်ကီကန်မှာလှည့်လည်ပွဲအခမ်းအနားနှင့်ကျွန်တော်အားဂုဏ်ပြုသည့်ညစာစားပွဲကြီးတစ်ခုစီစဉ်ထားကြရာရခင်စင်မော်ဖျော်ဖြေတုန်းကညင်းခဲ့သောအဖေမှာဒီပွဲကိုတော့လိလျူရှုမနေနိုင်တော့ကျွန်တော်ကလည်းလှည့်လည်ပွဲအခမ်းအနားစီမံကြီးကြပ်သည့်ပုဂ္ဂိုလ်အားအဖေကိုရှေ့ဆုံးတွင်ကျွန်တော်နှင့်ဒေါ်ရသီလီမှာအကြားနေရာချထားပေးရန်မှာကြားသည်အဲ့ဒီအချိန်မှာတော့အဖေအသက်80ပြည့်ခဲ့ပြီအမေလည်းမရှိတော့ရခင်ကတောင်းတသောအဖေခန္ဓာကိုယ်ကများစွာပိန်လှီသွားခဲ့ပြီသို့တော့ခေါင်းပေါ်ရှိငွေစပင်တို့ဝင်းဝင်းလက်လက်ရှိပြီးမျက်လုံးများကလည်းလျင်မြဲဖြက်လက်ဆဲအကင်းပါဆဲဖြစ်သည်ကားပေါ်မှာအဖေနေရာတကျထိုင်ပြီးသည့်နောက်ကားရန်ကြီးထွက်လာသည်လမ်းဘေးတစ်လျှောက်မြို့သူမြို့သားအတိမိတ်ဆွေများကြိုဆိုနှုတ်ဆက်ကြကောင်းချီဩဘာပေးကြသည်ဒီနောက်၌မြို့၏အခန့်ကြိုဆိုပွဲနှင့်၎င်းအပြီးတွင်ဂုံပြုညစာစားပွဲကိုကျင်းပကြသည်အခမ်းအနားတက်ရောက်လာသည့်ပုဂ္ဂိုလ်များကကျွန်တော်နှင့်ပတ်သက်သည့်နှုတ်ခွန်းဆက်စကားများတစ်ယောက်ပြီးတစ်ယောက်ပြောကြသည်နောက်ဆုံးကျွန်တော်ပြန်လည်ပြောကြရမည့်အလှည့်ရောက်လာသည်စီစဉ်သူများမေတ္တာရက်ခံ၍ကောက်ခါငင်ကသဘောပြောရမည့်စကားအတွက်အများကြီးဂရုစိုက်ပြင်ဆင်ထားခဲ့သည်ကျွန်တော်ဟာတာကိုပြိသက်နှစ်ချိုက်ရမောခဲ့ကြသည်စကားပြောနေတော့ကျွန်တော်အဖေကိုမကြာခဏလှမ်း၍ကြည့်ပါသည်အဖေမျက်လုံးများကကျွန်တော်ရှိတစ်ခေါက်မှမရောက်ပါပရိသတ်ကိုသာစူးစူးဆိုင်ဆိုင်အကဲခတ်နေပါသည်ပွဲပြီးတော့ကျွန်တော်အဖေကိုလိုက်ပို့သည်အိမ်ပြန်ရောက်သည့်အထိအဖေဘာတခွန်းမျှမပြောကျွန်တော်နှုတ်ဆက်ပြီးပြန်ပြီးပြူတော့မှကျွန်တော်လက်မောင်းကိုလှမ်းကင်သည်မကြခင်စစ်ပွဲကြီးတစ်ပွဲဖြစ်လိမ့်မယ်သားသူ့ငကိုတန်ဆူဆူနဲ့အဖေပြောလိုက်သည်ဟုတ်ကဲ့ဖေအဲ့ဒီပွဲမှာဟစ်တလာခြေမုံခံရလိမ့်မယ်ဒီနောက်အဖေတိတ်ဆိတ်သွားသည်အဖေစကားပြီးပြီလားထင်မိသည်သို့တော့မဟုတ်ကျွန်တော်လက်ကိုတင်းတင်းဆုပ်ကင်ကမျက်လုံးများကဝေးလံသောအတိတ်ကာလစီမြင်ရောင်ငေးမြော်ရင်းသူဆက်ပြောသည်ဟိုးတော့ကဥရောပမှာဂျူးလူမျိုးတွေကိုအစုလိုက်အပြုံလိုက်ညှင်းဆက်တက်ဖြတ်တာတွေအမြဲရှိခဲ့တယ်အဲ့ဒါကြောင့်အဖေတို့သားသမီးတွေအဲ့ဒီအဖြစ်မျိုးတွေနဲ့လုံးဝမကြုံရမကြားရကြအောင်အဖေနဲ့အမေဒီကိုပြောင်းလာကြတာပေါ့အဖေစိတ်ထဲမှာဒီတိုင်းပြည်ဟာအဖေတို့အပေါ်ကျေးဇူးကြီးတယ်လို့အမြဲခံစားမိခဲ့တယ်ဒီကျေးဇူးကြွေးတွေကိုတတ်နိုင်သမျှပြန်ဆက်ချင်တဲ့ဆန္ဒလည်းအဖေမှာပြင်းပြခဲ့တယ်အဖေသားကိုအဖေတရောတလက်ဝယ်ပေးခဲ့တုန်းကအဖေစိတ်ထဲမှာငါသားဟာတရောပညာရှင်ကြီးဖြစ်လာလိမ့်မယ်လို့အဖေမျှော်မှန်းခဲ့တယ်သူဟာတကယ်လှပတဲ့ဂီတတန်စီတေးသွားတွေဖန်တီးပေးနိုင်ခဲ့ရင်ဆိုပြီးတော့ပေါ့ကွာအဖေတပြင်းချသည်မကြက်ခိုင်တော်သောသူ့ပခုံးနှစ်ဖက်ကိုအတာတွန်းလိုက်သည်ဒါကြောင့်မို့လို့မင်းတရောမထိုးတော့ဘူးဆိုတဲ့အခါအဖေတိတ်ဝမ်းနဲ့သွားခဲ့တာပေါ့ဘင်းနီဒါပေမဲ့အခုအဖေသဘောပေါက်ပါတယ်မင်းဟာလူတွေရဲရအောင်လှုပ်တဲ့နေရာမှာပိုပြီးကျွမ်းကျင်တယ်ဆိုတာမင်းဖာသာတွေးရှိခဲ့တာကိုဒီအချိန်ကာလမှာလူတွေရဲမောနိုင်ကြတာအများကြီးကောင်းပါတယ်ကွာအဖေတကယ်ယုံကြည်တယ်နော်ကျွန်တော်အားတက်တရောပြောလိုက်သည်အဖေခေါင်းညှိ့သည်နိုင်ငံဟောင်းမှာတုန်းကခေတ်ကာလမကောင်းတဲ့အခါမျိုးမှာအဖေတို့လုံးဝမရေကြဘူးသားခေတ်ကောင်းတဲ့ကာလမျိုးတွေတော့ခေတ်မကောင်းစဉ်ကအကြောင်းတွေတွေးနေမိကြလို့အဖေတို့တိတ်မရေနိုင်ကြဘူးရေရတယ်ဆိုတာတိတ်ကောင်းတာပေါ့ကွာဘေနီကူစကီကလူတွေရေရအောင်ဖန်တီးပေးနိုင်တာအဖေတိတ်ဝမ်းသာတယ်အဖေပြုံးသည်ပြီးတော့မှခတ်တဲ့အပိုင်းတွေတာအမြဲလေ့ကျင့်နေဆိုတာလဲအဖေကြားရတယ်ဟုတ်ရဲ့လားဘေနီဟ
ဟုတ်ပါတယ်အဖေဆိုတော့အဖေကဒါမှအဖေသားတဲ့ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်